ူရီယာဘူဂျိုကြီးစိုးထုတ်ကိုအလွဲသုံးစားလုပ်မှုတွေနဲ့စစ်ကောင်စီရဲ့စစ်တရားရုံးကထောင်ဒဏ်9နှစ်ချမှတ်လိုက်တယ်လို့နိုဝင်ဘာလ10ရက်ရက်စွဲနဲ့စစ်ကောင်စီကထုတ်ပြန်ထားပါဗျ။နိုဝင်ဘာလ10ရက်နေ့ည8နာရီအချိန်မှာစစ်ကောင်စီလက်အောက်ခံရုပ်သံမီဒီယာကတဆင့်ဒူရီယာဘူဂျိုကြီးစိုးထုတ်ကိုနိုင်ငံကူးလက်မှတ်ထုတ်ပေးရေးလုပ်ငန်းတွေမှာလက်စားတယ်လို့ဆိုတဲ့စွပ်စွဲချက်နဲ့ထောင်ဒဏ်9နှစ်ချမှတ်လိုက်တယ်လို့ကြေညာခဲ့တာဖြစ်ပါတယ်။ဒူရီယာဘူဂျိုကြီးစိုးထုတ်ကိုစစ်ကောင်စီရဲ့စွပ်စွဲချက်တွေနဲ့နိုင်ငံကူးလက်မှတ် passport လုပ်ငန်းတွေမှာမလျော့ဩတာသုံးခြင်း၊တစိုးလက်ဆောင်လက်ခံခဲ့ခြင်းပြည်ထောင်ဝင်ကြီးဌာနရဲ့ဝန်ထမ်းတသက်ချောင်းချီရန်ပုံငွေတွေကိုကိုကျိုးစည်းဘောအတွက်အသုံးပြုခဲ့တာကိုစစ်ဆေးတွေ့ရှိရတဲ့အတွက်အခုကဲတော့ထောင်ဒဏ်9နှစ်ချမှတ်လိုက်တာလို့ဆိုပါရယ်။ဒါအပြင်ဒုတိယဘူချုပ်ကြီးစိုးထုံးနဲ့အမှုတွဲမှာပါဝင်ပတ်သက်ခဲ့သူတွေကိုနယ်ဘက်တရားဝင်တွေမှာ၎င်းရဲတပ်ဖွဲ့ကတာဝန်ရှိသူတွေကိုရဲစည်းကမ်းနဲ့၎င်းအရေးယူဆောင်ရွက်မှုတွေဆက်လက်လုပ်ဆောင်နေရှိတယ်လို့ထုတ်ပြန်ကြမှာပါရှိပါရယ်။ဒုတိယဘူချုပ်ကြီးစိုးထုံးကိုစစ်ကောင်စီကပြည်ထောင်ဝင်ကြီးအဖြစ်ကအနာပေးခဲ့ပြီးနောက်ပိုင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်အဖြစ်မှပါထုတ်ပယ်ကစစ်ဘက်ကိုပြန်လည်ခေါ်ယူတယ်လို့တရားဝင်ထုတ်ပြန်ခဲ့ပြီးနောက်လူမြင်ကွင်းကပျောက်ကွယ်သွားခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာအခုကဲ့သို့စစ်တရားရုံးကထောင်ဒဏ်9နှစ်ချမှတ်လိုက်တယ်လို့သတင်းထုတ်ပြန်ကြေညာခဲ့တာဖြစ်ပါတယ်။ပြည်ထောင်စုဝန်ကြီးဟောင်းဒူဘိုချုပ်ကြီးစိုးထုတ်ဟာပြည်ထောင်စုဝန်ကြီးအဖြစ်တာဝန်ထမ်းဆောင်နေစဉ်ကိုကျင်မီကိုဖြိုးစရာတော်နဲ့နိုင်ငံရေးကျင်းသားအချုပ်ကိုကြိုးပေးကွပ်မျက်ရာမှာအနီးကပ်ကြီးကြပ်ခဲ့သူဖြစ်ပြီးနမဲကျော်စစ်ကြောရေးစခန်းနေပါလေအဓိကအမိန့်ပေးစီခိုင်းခဲ့သူဖြစ်တယ်လို့တက်တွင်းသတင်းရေးမြစ်ကြီးကတည်ရပါတယ်။အာနာသိန်းစစ်ကောင်းဆောင်ကလက်ရှိရှမ်းပြည်မြောက်ပိုင်းတိုက်ပွဲတွေနဲ့ပတ်သက်ပြီးအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီကာလုံခေါ်ယူလာရဲတပ်ဖွဲ့ကိုစွန့်ရင်မြင့်တင်ရန်ပြောဆိုမှုအပေါ်ရှုံချခဲ့ပြီးရဲအလုပ်ရဲလုပ်ရန်သာလိုအပ်တယ်လို့ CDN ရဲတပ်ဖွဲ့ဝင်တွေကထောက်ပြပြောဆိုပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့ပြဿနာရဲ့အစမှာငွေရေးဆေးဝါးပင်ဖြစ်ပြီးအ धिक ရရှိတဲ့ငွေတွေနဲ့အာဏာရရှိရေးကိုလက်နက်ကင်လန်းစင်တဲ့အသက်ဆက်ကကာကွယ်ခဲ့တယ်လို့လောင်းကစားကိတုတရားမဝင်လုပ်ငန်းတွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့နိုဝင်ဘာ10ရက်ကပြုလုပ်တဲ့ကာလုံအစည်းအဝေးမှာစစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြောဆိုခဲ့တာပါ။ဒါကြောင့်ငွေရေးဆေးဝါးနှိမ်နှင်းရေးနဲ့ရဲတပ်ဖွဲ့ရဲ့စွန့်ရင်မြင့်တင်ရေးဟာအ धिक ကြားတဲ့အချက်နှစ်ချက်ဖြစ်ပြီးငွေစည်းဝအမြင့်ပြနှိမ်နေကိုထိထိရောက်ရောက်ဆောင်ရွက်သွားမှာဖြစ်တယ်လို့အဲ့လိုဆောင်ရွက်နိုင်ရန်အတွက်ရဲတပ်ဖွဲ့ရဲ့စွမ်းအင်မြင့်မာရေးကိုလည်းဆောင်ရွက်သွားမှာဖြစ်တယ်လို့စစ်ကောင်းဆောင်ကဆိုပါတယ်။ကြားဖြန့်လုပ်ငန်း online ငွေလင်ခိုင်းတဲ့အကြောင်းတော့အရေးမို့တောင်ထဲမပြောဘူး။ရဲတပ်ဖွဲ့ရဲ့စွမ်းအင်မြင့်မယ်ပြောပြောဘာပြောပြောဘာကိုမှအချင်းမြင့်မရှိပဲတောင်စင်ရင်မြတ်လျှောက်ပြောနေတယ်လို့ပဲမြင်ပါတယ်လို့ရဲတကြက် CDN ကပြဆရာငိမ့်ချန်းဦးက ARD တိုင်းကိုပြောပါတယ်။ရဲရွာအေဂျင့်တာယာကြီးတရားဥပဒေစိုးမိုးရေးအတွက်ရဲတပ်ဖွဲ့နဲ့လက်နက်ကိုင်ရဲတပ်ဖွဲ့ဟူ၍နှစ်မျိုးရှိပြီးသူတို့အနေနဲ့နိုင်ငံတော်ကာကွယ်ရေးအတွက်အဓိကတာဝန်ရှိတော်လဲနိုင်ငံရဲ့သမိုင်းကြောင်းအရပြည်ရင်းပြိပခါတွေကိုနှိမ်နှင်းခဲ့ရတာကြောင့်ရဲတပ်ဖွဲ့ကိုယခုထက်စွမ်းရည်တိုးတက်မြင်မာရေးဆောင်ရွက်သွားရမယ်လို့စစ်ကောင်းဆောင်ကကာလုံစည်းဝေးမှာထည့်သွင်းပြောကြားခဲ့ပါတယ်။စစ်ကောင်စီကလက်ရှိအချိန်မှာသူတို့ကိုတုံးချရရတော့စစ်တပ်ထောက်ခံတဲ့အဖွဲ့အစည်းအလုံးအထူးသဖြင့်ညီနောင်အဖွဲ့အစည်းလိုမကြကနတုံးတုံးပြောဆိုတဲ့ရဲတပ်ဖွဲ့ဝင်တွေကိုကြီးမြင့်မြောက်စားခြင်းတွေပြန်လည်စည်းရုံးသိမ်းသွင်းခြင်းတွေကိုလှုပ်ဆောင်နေတယ်လို့စစ်တပ်စီဒီအန်အရာရှိတွေကဆိုပါတယ်။ရဲကရဲလုံးရဲလုံးနိုင်မှုအတွက်လိုတယ်။အခုမြန်မာနိုင်ငံမှာအဓိကပြဿနာကရဲတပ်ဖွဲ့ဝင်တွေကကိုယ့်အလုပ်ကိုမလုပ်ရဘူး။ရဲတပ်ဖွဲ့တွေကိုစစ်တပ်ကပြစ်ဖဲပြောင်းရွှေ့လာသူတွေလှန်လှန်ပို့နေသမျှရဲကိုပြည်သူတွေကဘယ်တော့မှမလေးစားဘူးနောက်ပြီးရဲတပ်ဖွဲ့ဝင်တွေကိုရေဘူးပောက်တာမလို့ခြင်းဘူးရေပါတာပဲလိုချင်တယ်လို့ခိုင်းဘက်လိုအမိန်ပေးနေသမျှပြည်သူဘဟုပြုရဲလုံငန်းမအောင်မြင်နိုင်ဘူးစွမ်းဆောင်ရင်မြင့်တင်ပေးလဲအလကားပဲဘယ်တော့မှမအောင်မြင်နိုင်တယ်လို့ရဲတပ်ဖွဲ့ကိုလူမုံများနေမှာပဲလို့စီဗီယန်ရဲတပ်သားအောင်ကျော်မိုးက ARD တိုင်းကိုပြောပါတယ်ရဲတပ်ဖွဲ့ကိုစွမ်းဆောင်ရင်မြင့်တင်မယ်ဆိုပါကပြည်သူလူထုကိုဘဟုပြုတဲ့ရဲလုံငန်းစဉ်အောင်မြင်ရလိုအပ်ပြီးထိုမှသာပြည်သူကလေးစားမှာဖြစ်တယ်လို့ရဲနဲ့ပြည်သူကြားအပြန်အလှန်အမိသဟဲပြုနေနိုင်မှသာရမယ်လို့သူကဆိုပါတယ်။ပြီးခဲ့တဲ့အော်တိုဘာလ29ရက်နေ့ကစတင်ကဖြစ်ပေါ်နေတဲ့ရှမ်းပြည်နယ်မြောက်ပိုင်းတိုက်ပွဲတွေမှာစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်အင်အားအနည်းဆုံး30ဝန်းကျင်တင်ဆောင်ခဲ့တယ်လို့လက်နက်ချကအလင်းဝင်မှုတွေထွက်ပြေးတိမ်းရှောင်မှုတွေလည်းများပြားခဲ့ပါတယ်။ဒါကြောင့်စစ်ကောင်စီဟာဒီလနိုဝင်ဘာလဇန်နဝါရီကစတင်ကရဲစခန်းနဲ့ဂိတ်တွေကိုအင်အားများပြားတဲ့နေရာတွေကိုပေါင်းစည်းခြင်းတွေပြုလုပ်စေခဲ့ပြီးစစ်ကောင်စီတပ်အတွင်းကိုပြောင်းရွှေ့နေထိုင်စေခြင်းတွေပြုလုပ်နေတယ်လို့သိရပါတယ်။စစ်ကောင်စီဟာရခိုင်ကလေးကရဲတပ်ဖွဲ့ဝင်တွေကိုညီနောင်အဖွဲ့အစည်းလို့ခေါ်ဝေါ်တောင်းထုတ်ခဲ့ပေမဲ့စစ်တပ်ရဲ့တဆင့်နဲ့အနေဖြစ်တာဆက်ဆံခဲ့ပြီးနောက်ပိုင်းမှာအရန်အင်အားဖြစ်တဲ့ရဲနဲ့မိသားတပ်ဖွဲ့ဝင်တွေကိုရှေ့တန်းကိုဆေးလွှတ်ခြင်းလုံခြုံရေးတာဝန်ပေးခြင်းစတာတွေကိုလှုပ်ဆောင်ကထိုးကြွေးလာတယ်လို့စစ်ရေးလေးလာသူတွေကတုံ့တက်ပြောဆိုထားပါတယ်။ဒုစစ်ကောင်းဆောင်ဒုတိယဘူကြီးစိုးဝင်းဟာပြီးခဲ့တဲ့2022ခုနှစ်အော်တိုဘာလ1ရက်နေ့ကနေ2023ခုနှစ်အော်တိုဘာလ1ရက်နေ့အတွင်းရဲတပ်ဖွဲ့ဝင်တွေရဲ့တာဝန်ထမ်းဆောင်မှုကိုအတိအမဲ့ပြုတယ်လို့ဆိုကာရဲတပ်ဖွဲ့ဝင်ပေါင်း8388ဦးလို့ဂုံတူးတောင်တစိမ့်တွေပေးအပ်ခဲ့ပါတယ်။စစ်ကောင်းဆောင်ဦးဆောင်တဲ့အကာလုံစည်းဝေးကိုဒုစစ်ကောင်းဆောင်နဲ့စစ်ကောင်စီအဖွဲ့အတွင်းရင်းမှုအပြင်စစ်ကောင်စီခန့်ယာယီသမ္မတဦးမြင့်ဆွေဒုတိယသမ္မတဦးဟင်လီရီဗန်တီယူပြည်သူ့လွတ်တော်ဥက္ကဋ္ဌဦးတီခွန်မြတ်ကာကွယ်ရေးဝန်ကြီးဗိုလ်ချုပ်ကြီးတင်အောင်ဆန်းပြည်ထောင်စုဝန်ကြီးဒုတိယဗိုလ်ချုပ်ကြီးရာပြည့်နိုင်ငံခြားရေးဝန်ကြီးဦးတန်းဆွေနယ်စပ်ရေးရာဝန်ကြီးဒုတိယဗိုလ်ချုပ်ကြီးထွန်းထွန်းအောင်စသည်တို့လည်းတက်ရောက်ခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။ ARD တိုင်းပသိမ်မြို့နယ်အတွင်းနှစ်စဉ်ຫນွေစဘာနဲ့ဆောင်းစဘာစိုက်ပျိုးတဲ့အချိန်မှာနေကြာကိုအေက3000ကျော်မဖြစ်မနေကြားညှက်ဆိုင်ပြိုပေးဖို့စစ်ကောင်စီကဖိအားပေးခိုင်းစေနေတယ်လို့သိရပါဗျ။ပသိမ်မြို့နယ်ရှိကျေးရွာအုပ်စုတစ်ခုမှာအေက50ဆိုက်ပြိုပေးရင်တပ်ဆိုင်ရာရက်ကွက်ကျေးရွာအုပ်ချုပ်ရေးမှုတွေနဲ့အထွေထွေအုပ်ချုပ်ရေးမှုရုံးရက်ကျေးဆက်ရေးတွေကဖိအားပေးခိုင်းစေနေတယ်လို့ဒေသခံလယ်သမားတွေကပြောပါဗျ။
နေကြဆိုင်ကလုံးဝအဆင်မပြေဘူးမျိုးစေ့လကားရပါမယ်တအီကကိုကုန်ကြစီရဲ့၅သိန်းကျော်ကုန်နဲ့စီကတအီက၁၀ပိတ်သာ၂ပုံးထွက်တော့ပြန်ရတာ၂သိန်း၄တောင်းပဲပြန်ရတော့ပါကြံပါလေမဆိုင်မနေရဆိုတော့ဒုက္ခရောက်နေရတယ်လို့ပတိမျိုးနဲ့တွင်ကလက်သမားတို့ကအရာရီတိုင်းကိုပြောပါလေနေကြဆိုင်ပြိုးမယ်ဆိုပါကရေတင်ရလိုတဲ့လူသိရှိရပြီးတမ်းမီဟောစာအသုံးပြုရင်လိုအပ်ခါနေကြဆိုင်ပြိုးပြီးနောက်နေက
နေကြာမျိုးစေ့ပေးရပွဲတွေပြုလုပ်နေကဒေသခံတောင်သူလယ်သမားတွေကိုဖိအားပေးစိုက်ပျိုးခိုင်းနေတာဖြစ်ပါတယ်။ကရင်နီပြည်နယ်မှာနိုဝင်ဘာလ17ရက်နေ့မနက်6နာရီခွဲဝန်းကျင်ကစတင်ခဲ့တဲ့ထိုးစစ်တွေအတွင်းလွိုင်ကော်ဒီမော့ဆိုနတ်မယ်ခုံနဲ့နန်းဆန်ခန်းတို့ရှိစစ်ကောင်စီလက်အောက်ခံစခန်း9ခုကိုသိမ်းပိုက်ရရှိထားပြီးကျန်စခန်းတွေကိုရရှိရန်လဲဆက်လက်တိုက်ပွဲဝင်နေတယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ရဲ့ထုတ်ပြန်ချက်အရသိရပါတယ်။ညီနောင်မဟာမိတ်သုံးဘွဲ့ရဲ့2020ဆစ်စင်ရင်နဲ့အတူပါဝင်တဲ့ညီနောင်မဟာမိတ်သုံးဘွဲ့ရဲ့2020ဆစ်စင်ရင်နဲ့လူပါဝင်တဲ့အနေနဲ့ကရင်နီမျိုးသားကာကွယ်ရေးတပ် KNDF နဲ့မဟာမိတ်ဘူပေါင်းတပ်ဖွဲ့တို့ဟာလွိုင်ကော်မြို့နယ်အနီးပတ်ဝန်းကျင်ရှိစစ်ကောင်စီစခန်းတွေကိုဒီကနေ့မနက်ပိုင်းမှာထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒါအပြင်ကိုကန့်နဲ့တအောင်းဒေသတွေအတွင်ညီနောင်မဟာမိတ်သုံးဘွဲ့နဲ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီကသူတို့လက်လွတ်ခဲ့ရတဲ့စခန်းကုန်းတွေကိုပြန်လည်ရယူနိုင်ရန်ကြိုးပမ်းနေပြီးမြေပြင်မှာအသာတည်ယူနိုင်ခြင်းမရှိတဲ့အတွက်လေကြောင်းတိုက်ခိုက်မှုတွေဇက်တိုက်ပြုလုပ်နေတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်ကောင်စီဟာကွမ်းလုံ၊လောက်ကန်၊နောင်ချိုဒေသတွေဘက်မှာတရက်အတွင်းလေကြောင်းတိုက်ခိုက်မှုအကြိမ်20ကျော်ပြုလုပ်နေပြီးတချို့ရက်တွေမှာလည်းကွမ်းလုံမြို့တစ်မြို့ထဲမှာပင်တရက်ထဲလေကြောင်းပစ်ခတ်တိုက်ခိုက်မှုအကြိမ်ရေ90ကျော်ရှိခဲ့တယ်လို့သိရပါတယ်။လက်ရှိ2020ဆစ်စင်ရေးနှစ်ပတ်ကျော်ကြာကာလအတွင်းမြို့ပေါင်း17မြို့ကိုသိမ်းယူထားနိုင်ခဲ့ပြီးစစ်ကောင်စီတပ်စခန်းပေါင်း160ကိုသိမ်းပိုက်ရရှိခဲ့ပြီးလက်နက်ခဲရဲ့အမြောက်များကိုလည်းသိမ်းထည့်ရမိထားတယ်လို့သိရပါဗျ။